ဖေဖေကိုကတော့အမြဲတမ်းဂျင်းထဲမှာလည်းအမြဲတမ်းရှိတယ်။သွားလိုက်ရတဲ့သတိရတယ်အချိန်တိုင်းနဲ့သတိရတယ်ဆိုတော့အဖေကလည်းအလူတန်းအမြဲတမ်းလှုပ်တဲ့သူ။ဥပမာဖေဖေကနာရီလူတာရင်သဘောကျတယ်။ကြီးလူတာရင်သဘောကျ၊လေးလူတာရင်သဘောကျ။အဲအဲ့လိုမျိုးပဲကျွန်တော်လည်းရောက်တဲ့နေရာမျိုးမှာလှုပ်တယ်။ဖေဖေအတွက်လည်းရည်စူးပြီးလှုပ်တယ်။ပြီးတော့လက်ရှိဆိုလို့ရှိရင်လည်းကျွန်တော်အမြဲတမ်းဥနေကျော်ပေါ့နော်။ဒါကျွန်တော်အဖေလို့လည်းပြောလို့ရပါတယ်ဒုတိယအဖေလို့ပေါ့နော်။ဥနေကျော်လက်ရှိအချိန်မှာခက်ခဲဖြစ်တဲ့အရာလေးတွေအရင်ဆုံးတော့ကျွန်တော်ပုံမှန်တလတစ်ခါတသိန်းလှူတယ်။အဲနောက်ပိုင်းကျတော့နည်းနည်းလေးကြက်တဲလာတယ်ကျွန်တော်တို့အလိန်ခံလိုက်ရတဲ့အချိန်ကစပြီးတော့ကျွန်တော်လည်းပြန်ပြီးတော့ယုံထားရတဲ့ကာလလေးရှိသွားတော့လက်ရှိကတော့ကျွန်တော်တို့အဖွဲ့ပေါ့နော်အဓိကဖေဖေတီထောင်ထားတဲ့ကျွန်တော်တို့အဖွဲ့မြစ်တာရွှေစင်အနေနဲ့အာလောလောဆယ်မှာကတော့နားထားရတယ်ပေါ့နော်နားထားရဆိုတော့အာတာမန်အိုင်းအားဆိုတော့ကိုယ့်ကိုအဖွဲ့စုံနေစုံပြီးသွားလို့ရှိရင်တော့ဟာတာအတူလေးတွေပေါ့နော်ဟာတာအတူလေးတွေရိုက်ဖြစ်တယ်ကျွန်တော်ရဲ့ပြီးတော့ကိုရှူရှဲအဲကိုအော်ရီကိုဘူဒီရဦးနေကျော်ပေါ့နော်အခုထပ်မှပြီးတော့အရင်တော့ရောက်ရှိနေတဲ့ဒိုမီနိုပေါ့အခုပြန်ပါလာတော့အဲကျွန်တော်တို့အဖွဲ့ရတော့အားရအားလို့တွေ့တယ်စုံနေအဲပြီးွားရင်တော့ဟာတာအတူလေးတွေရိုက်တယ်ဒါမျိုးလေးတွေပဲကျွန်တော်တို့ရှိပါတယ်အဲတခြားတော့လောလောဆယ်မှာတော့ဖွဲကတာတွေဘာတွေလည်းမရှိဘူးပေါ့နော်အဓိကကကျွန်တော်တို့ခုချိန်မှာဂျလန်ကျုံးမှာပေါ့ကျွန်တော်ဈေးတီတင်နေကြတယ်စီလေလက်ရှိအဲပထမဂျလန်ကျုံးမှာရှိတဲ့ဂျလန်ကျုံးဆရာတော်ကြီးကပြည်တော်မူသွားတဲ့အတွက်လက်ရှိအခုရှိနေတဲ့ဆရာတော်ပေါ့နော်ပုံပုံနဲ့အတူတူပုံပုံတရားပွဲတွေလိုက်တယ်လိုက်ပြီးတော့ပုံပုံတရားပွဲတွေမှာပဲလိုက်ပြီးတော့ဒီဂျလန်ကျုံးမှာစီတီတွေ့ဖို့အတွက်ပဲလိုက်လက်အလူခံပစ်တယ်ဒါပဲလက်ရှိရတော့ကျွန်တော်လုပ်နေပါတယ်ဗျာကျွန်တော်ဂျလန်ကျုံးကတော့ဟိုမြန်မာပြည်တောင်ဘက်အစွန်းဆုံးပဲပေါ့နော်ကျွန်တော်ကော့တောင်းရောက်ပြီဆိုလို့ရှိရင်ကော့တောင်းကနေပြီးတော့ဆက်လီ9နာရီမောင်းရတယ်အဲ့ဘက်ပင်လေကိုဖျက်အဲ့9နာရီမောင်းရတယ်အဲ့ဘက်ဆလုံးလူမျိုးတွေနေတဲ့နေရာပေါ့နော်အဲ့မှာကျွန်တော်တို့ five star ကအကိုတော်အကိုတွေနဲ့ပေါ့နော် five star ကအကိုတွေနဲ့အတူကျွန်တော်တို့အဲ့မှာဈေးတီတည်နေကြပါတယ်ဟုတ်အဓိကတော့ဒီဈေးတီတည်တဲ့ကိစ္စကတော့ကိုမြောင်ရှုံးတို့ကိုအောင်မော်တို့ပေါ့နော် five star အကိုတွေကနေပြီးတော့ဈေးတီတည်ခြင်းနေဆိုရယ်ဖျားတည်မယ်ဆိုရယ်ရည်ပဲချက်တခုထိုင်းရနေပြီးတော့ဒိုက်တာဦးတီနဲ့စကားပြောတယ်ဒိုက်တာဦးတီအပြေုံမှထပ်ပြီးတော့အခုခုနပြောဂျလန်ကျုံဆရာတော်နဲ့ပေါ့ဆုံကြပြီးတော့သူတို့ကြီးမှုတာပေါ့နော်သူတို့လူကြီးတွေကြီးမှုပြီးတဲ့အချိန်မှာကျွန်တော်တို့ကလိုက်လံငွေအားမတက်နိုင်တော့ညာငွေအားနေနေတော့ကျွန်တော်ပုံမှန်တလတစ်ခါ2000ကတော့ပုံမှန်ရစဉ်လှူတယ်ရရင်ရတယ်လေကျွန်တော်လှူတယ်အဲလောက်အားလေးနဲ့ပေါ့ဆရာတော်တရားပွဲတွေတွားတယ်တရားပွဲတွေမှာတွားပြီးကျွန်တော်အလှခံပြီးတယ်အဲအဲ့ဒါလေးနဲ့ပေါ့ကျွန်တော်လုပ်ပြပါတယ်ကြာဟုတ်အဲကျွန်တော်တို့အာနန္ဒာပုံတူပေါ့နော်အာနန္ဒာပုံတူပထမအာနန္ဒာပုံတူကျွန်တော်ဟိုတကြွနဲ့ဟိုပြည်သူကညာရှင်နေပေါ့နော်တို့အဲရေးဆွဲထားတာပါခုမှစုတော့ဗျခုမှဆဆူကြတော့ဆိုတော့ကျွန်တော်တို့ကဒီကနေပြီးတော့ဒီတောင်ဘက်အစွန်ကော့တောင်းကနေပြီးတော့ဆက်လေရ9နာရီသွားရတယ်အဲ့ဆက်လေအဲ့ဘက်ကိုရောက်ဖို့အတွက်ကိုဟိုသွားတဲ့စရိတ်က330 350အဲ့လူများကြီးများဆို380အဲ့လောက်ဝင်ကျင်တော့ကုန်တာကုန်တာဆိုတော့ကုလို့ဆယ်တော့ကျွန်တော်တို့ကဘန်အကောက်တွေဖွင့်ထားတယ်လူဖို့အတွက်ပေါ့နော်ဆရာတော်ကိုယ်တိုင်ဦးစီးပြီးတော့ကျွန်တော်ကအမှကုလို့ဆယ်ဘန်နာရေးမှုပေါ့နော်ဘန်နာရေးမှုအနေနဲ့လူခံရတဲ့ဟာလေးကျွန်တော်အဆူတယ်ကျွန်တော်နဲ့အတူဆရာတော်တပားပါတယ်အဲ့ကျွန်တော်တို့ကအဲ့ဒါလုပ်ပေးတယ်အနည်းဆုံးတော့ကုန်ကြစည်းကတော့တော်တော်ကုန်ပါပေါ့နော်လက်ရှိကတော့ဆုထားတာတိတ်တော့ရှိသေးပါဘူးရာကနန်းလောက်ပဲရှိပါသေးတယ်ဗျအလူငွေကောက်ခံပေါ်ကလက်ရှိကတော့ကျွန်တော် Facebook မှာ page ထားထားတယ်ပေါ့နော်ဂျလန်ကျုံးစီဒီဖြစ်မြောက်ရေးပေါ့နော်ဖြစ်မြောက်ရေးဆိုပြီးတော့ကျွန်တော်တို့ Facebook page နေမှာဒါကတော့ထောင်ထားပါတယ်အဲ့ရနေပြီးတော့လေကျွန်တော်တို့ပုံမှန်ရတဲ့ဟိုဖျားအတွက်လှူတဲ့ငွေတွေတချို့ဆိုလို့ရှိရင်ကျွန်တော်တို့ဆရာတော်တရားပွဲတွေဆိုလို့ရှိရင်လာလှူကြတယ်ရှိတယ်ငကက်ထာပနာကျင်းလို့ပေါ့နော်ငကက်လှူတဲ့လူတွေရှိတယ်အာဆွေကျွန်းလူတွေလူတွေရှိတယ်လက်ဆွတ်လူတွေလူတွေရှိတယ်အဲ့လိုမျိုးတွေလည်းများစွာရှိတာ哦များစွာရှိတာဖြစ်တဲ့အတွက်အဲဒီပြောရမယ်ဆိုရင်တော့တော်တော်များများပါပဲနေရာဒေသငွေအားတက်နိုင်တဲ့လူကြတော့လည်းငွေအားလူကြတဲ့လူတွေရှိတယ်အဲတချို့ကြလည်းတရားပေါက်ပြီးတော့ဆရာတော်တရားပွဲတွေမှာလာပြီးတော့လက်ဆွတ်ဆိုလည်းလက်ဆွတ်ငကက်ဆိုလည်းငကက်အဲအဲ့လိုမျိုးပေါ့လာပြီးတော့လူတွေလူတွေများစွာလည်းရှိပါတယ်ဟုတ်ကျွန်တော်ကတော့ပုံမှန်တစ်လ2000လူတွေအခုအလုပ်ကလေးတွေရပြီဆိုလို့ရှိရင်အလုပ်ကလေးတွိုင်းနဲ့ကိုယ်တော့ရပြီဆိုလို့ရှိရင်လည်းအမေကတော့လိုက်အပင်ကိုတော့နည်းနည်းလေးဖယ်ပြီးတော့အဲ့ဒါလေးပြန်လှူပါတယ်ဗျဟုတ်တနှစ်နဲ့6လပြီဗျဒါလေးကလည်းမမေကစိတ်ကူးလေးပေါ်လို့မမေကလည်းသူရှေ့မှာမလှူလိုက်ရအောင်လေကျွန်တော်တို့ငွေအလင်ခံရတာတွေဘာတွေဖြစ်သွားတော့ဒါလေးပြန်ဆုရင်းရနေပြီးတော့အားနဲ့မမေလှူခြင်းလေဆိုတော့လှူလို့လှူတာကဒါလှူရဆိုတဲ့အရာဒါကောင်းတဲ့အရာပဲလေပိတ်ပင်လို့ရတဲ့အရာမှမဟုတ်တာအမေလှုပ်ခြင်းတဲ့အရာလှူဆိုပြီးတော့အဲယူရဖြစ်ပြီးလှူပစ်သွားတာဟုတ်အဓိကကတော့ကျွန်တော်အဲခုနပြောသလိုပဲဖေဖေကတော့အမြဲတမ်းဂျင်းထဲမှာလည်းအမြဲတမ်းရှိတယ်။သွားလိုက်ရတဲ့သတိရတယ်အချိန်တိုင်းနဲ့သတိရတယ်။ဆိုတော့အဖေကလည်းအလှူတန်းအမြဲတမ်းလုပ်တဲ့သူ။ဆိုတော့ဟိုကျွန်တော်လည်းအမြဲတမ်းဥပမာဖေဖေကနာရီလှူတာရင်သဘောကျတယ်။ကြီးလှူတာရင်သဘောကျ၊လေးလှူတာရင်သဘောကျတယ်။အဲ့လိုမျိုးပဲကျွန်တော်လည်းရောက်တဲ့နေရာမျိုးမှာလှူတယ်။
အဖေဖေးအတွက်လည်းရည်စူးပြီးလုပ်ရပြီးတော့လက်ရှိဆိုလို့ရှိရင်လည်းကျွန်တော်အမြဲတမ်းဥနေကျော်ပေါ့နော်ဒါကျွန်တော်အဖေလို့လည်းပြောလို့ရပါတယ်တတိယအဖေလို့ပေါ့နော်ဥနေကျော်လက်ရှိအချိန်မှာခက်ခဲဖြစ်တဲ့အရာလေးတွေအရင်ဆုံးတော့ကျွန်တော်ပုံမှန်တလတစ်ခါတသိန်းလုပ်တယ်အဲနောက်ပိုင်းကျတော့နည်းနည်းလေးကြက်တဲလာတယ်ကျွန်တော်တို့အလိန်ခံလိုက်ရတဲ့အချိန်ကစပြီးတော့ကျွန်တော်လည်းပြန်ပြီးတော့ယုံထားရတဲ့ကာလလေးရှိတော့လူပစ်တယ်အဲရောင်းရောက်တယ်လို့ပေါ့3000လောက်တော့ကတော့လိုက်5000လောက်တော့ကလို့အရင်တုန်းကတော့အာကျွန်တော်တယောက်တည်းမဟုတ်ဘူးလေကျွန်တော်တကယ်ချင်းလည်းမိုးရံလည်းပါမယ်ပြီးတော့တခြားလူတွေလည်းရှိတယ်ခုကတော့ကျွန်တော်ကိုယ်တိုင်လည်းဘယ်သူမှအလူခံမှုကိစ္စမပြောဘူးဘာဖြစ်လို့လဲဆိုတော့ကိုစီခက်ခဲမျိုးစုံရှိကြတာခက်ခဲမျိုးစုံရှိရတဲ့အကျွန်တော်အားလေးနဲ့ပဲရတယ်ရတယ်လို့ပေါ့3000ရရင်လည်းရမယ်2000ရရင်လည်းရမယ်အဲအဲ့လိုမျိုးဝင်ပြီးတော့အဖေကိုသွားပြီးတော့ကတော့ပစ်တယ်ဗျဒါပဲရှိမယ်10ခန်းလောက်ပေါ့10ခန်းလောက်တော့ရှိရပါဘူးဆိုတော့ဒီအတွက်မေမေကရည်စူးထားတော့ကျွန်တော်လည်းမေမေကိုရတဲ့ဟာလေးတွေကျွန်တော်ပေးတာဆိုတော့အဲ့ဒါအကုန်ပြောင်းမယ်မေမေစီကပါတာဟိုမေမေ KPKP ပေါ့အလိန်ခံလိုက်ရတာမှတ်ပုံတွေ level မြင့်မြင့်မြင့်ဆိုပြီးတော့မေမေစီပါသွားတယ်ကျွန်တော်ကလည်းအမေကိုနားချပြန်လာတော့အလုတ်ကပြန်လာကျွန်တော်လည်းငွေလိန်ခံရအဲ့အလုတ်သွားစုံတာပေါ့နော်ကျွန်တော်ကတော့တင်းဟိုပါပေါ့တင်းနေဆိုတော့နှစ်သိန်းသုံးသိန်းဝင်ကျင်လာပဲရှိပါတယ်အမေလုံးဝအင်လက်လက်ထက်မှတပြားမှမရှိလို့ဆိုပြီးတော့အလုတ်ကနေပြန်လာကျွန်တော်ကပိုင်းလိုက်ခံလိုက်ရတာအဲ့တော့အမေကိုကျွန်တော်အမေပြောက်သွားတော့ကျွန်တော်အမေကိုနားချတယ်ပြန်ရောက်တော့ကျွန်တော်ပါသွားတော့အမေကကျွန်တော်နားပြန်ချတာပါပဲလောကကြီးမှာဖြစ်လေဖြစ်တာရှိတဲ့အရာပါပဲတချို့ကြတော့လေကျွန်တော်ဖြေနေကြစကားတစ်ခုအတိုင်းပဲဘောနော်တို့ယူတဲ့လူရဲ့လူမှလည်းယူသားပြီးတော့တို့အခက်ခဲနဲ့တို့ဥပမာမိဘတယောက်ကသားသမီးဒုက္ခရောက်နေတဲ့အတွက်သားသမီးနေမကောင်းလို့ပဲဖြစ်ဖြစ်သားသမီးသမင်းစားဖို့အခက်ခဲဖြစ်မိဘသည်လုံးဝလည်းလုံးဝမှာပဲနောက်ဆုံးကြေရမရရင်တော့ဒါမျိုးရှိမှာပဲအဲဒါအဲ့လိုပေါ့ကိုစီရှိကြဖြစ်တဲ့အတွက်တကယ်လေးလုပ်တဲ့လူတွေလည်းရှိမှာပဲဆိုတော့အဲ့လိုအခက်အခဲမျိုးစုံကြားထဲမှာမှဟိုကျွန်တော်တို့အမေနဲ့ပေါ့နော်အဲ့ဒီဖြစ်ပျက်လေးကိုလည်းကျွန်တော်ဟာသပညာပေးပုံစံလေးကျွန်တော်တို့ရိုက်ထားတာလည်းတင်ပြီးသွားပြီပေါ့အဲ့ဒါလေးဒါကိုကြည့်ရင်လည်းသိမှာပါပြီးတော့ဟိုလက်ရှိအချိန်မှာကလည်းဒီလိုလာလိန်နာမျိုးတွေညာစွာရှိရာဖြစ်တဲ့အတွက်မိဘတွေလည်းမိသားစုတွေလည်းတတိလက်လွတ်မနေစေချင်ပါဘူးဒါလေးအထူးကျူးဆိုက်ကြပါလို့ပြောချင်ပါတယ်ခင်ဗျာ